Hello မင်္ဂလာပါရှင်ကျွန်မဒီနေ့ reading လေးတစ်ခုလုပ်ပေးပါမယ် reading ရဲ့ topic ကတော့အခုကြံနေတဲ့ဆောင်းညတွေပါသင်ဘယ်လိုဖြတ်သန်းသွားမလဲဆိုတော့ဟာမူတည်ပြီးတော့ကျွန်မကြည့်ပြသွားပါမယ်ဆိုတော့ဆောင်းညတွေမှာသင်ဘယ်လို energy နဲ့ဖြတ်သန်းသွားမလဲပြီးရင်သင်ဘယ်လိုရှိနေမလဲပေါ့နော်ဆိုတော့ဒီ energy ဒီညရီမှာဘယ်လိုဖြတ်သန်းမလဲပေါ့နော်ဒီကြံနေရဲ့အခုကြံနေတဲ့ဆောင်းဆိုရင်ဒီ January February လောက်ထိကကြံနေတဲ့ဆောင်းဖြစ်မယ်ပေါ့နော်ဆိုတော့အဲ့2လတာအတွင်းမှာဘယ်လိုဖြတ်သန်းသွားမလဲဆိုပြီးတော့နောက်တစ်ခုကကျွန်မအဲ့လိုဆောင်းရဲ့ energy ပေါ့နော်ဆိုတော့ရှိနေတော့တွင်ရည်ရွယ်ရဲဆိုတော့အချိန်ကာလအပိုင်းကြာဆိုတချို့ဆိုရင်ဒီ February ပြီးတော့အဲ့လိုMarch အစပိုင်းလောက်မှာနည်းနည်းလေးရှိတာမျိုးရှိတယ်တချို့ကြောင့်လည်း February အလယ်လောက်ထိပဲအေးရမျိုးရှိတယ်ဆိုတော့ဒါကနေရာဒေသတွေကွာရဲဆိုရင် energy ကွာလိမ့်မယ်ဆိုတော့ကျွန်မတင်းရဲ့ဆောင်းညရဲ့ energy ကိုကြည့်ရဆိုတော့ကျွန်မရဲ့ collective လေးတွေဆောင်းညတွေမှာဘယ်လိုဖြတ်သန်းသွားမှာလဲဆိုတဲ့ဟာကျွန်မကြည့်မယ်ပေါ့နော်ဆိုတော့ okay ဆောင်းညတွေမှာတင်းတို့ဘယ်လိုဖြတ်သန်းသွားမလဲ wow so downဒီမှာကျတော့ဘာကိုတွေ့လဲဆိုတော့လေအဲ့လို manifestation လုပ်နေတဲ့သူတွေပြီးပြီဆိုရင် intention နဲ့ ritual လုပ်နေတဲ့သူတွေကိုတွေ့ရယ် okay တချို့ကကြအဲ့လိုပေါ့နော် meditation လုပ်တာမျိုးပြီး addiction ဝင်တာမျိုးအဲ့လိုမျိုးပေါ့နော်ဘာသာရေးနဲ့ပတ်သက်ပြီးတော့တခုခုလည်းဖြစ်နိုင်တယ်ဒါမှမဟုတ်ဆိုရင်ဒီ spiritual world လောက်တာလည်းဖြစ်နိုင်တယ်ဆိုတော့အဲ့လိုမျိုးလုပ်နေတဲ့သူတွေတွေ့ရဆောင်းညရီမှာတင်တော့ပြင်းမနေဘူးပဲလို့ကျွန်မပြောမလို့ဒီမှာအဲ့လိုပြောမလို့ရှိသေးတယ်ဒီကထွက်လာတာဟုတ်ကျွန်မဆောင်းညရီမှာပြင်းနေရင်တော့ပြောရင်ငပြင်းလေးကိုမတွေ့ပါဘူးเนาะဆိုတော့ကျွန်မရဲ့ quality လေးစောင်းညရီမှာစူးစမ်းနေပါတယ်เนาะဆိုတော့အလုပ်တွေစူးစမ်းနေတာစာရီလေ့လာနေတာအေးစစ်စစ်စာဖတ်နေတာပြီးတော့နောက်တစ်ခုကကျအဲ့လိုဒီမှာနောက်တစ်ခုခံစားမိတာကအဲ့လို beauty ritual ဒီ glow up ritual ကြီးလုပ်နေတာအဲ့လိုလေးဖြစ်နိုင်တယ်တချို့ကဒီစောင်းတွင်းဆိုတော့အေးရဲ့ကွယ်ဒါပေမဲ့အေးပေမဲ့လို့လဲတင်းတို့ကအဲ့လိုskin care အလုံးမပြတ်ဘူးပေါ့နော်အဲ့လိုမျိုးတွေတွေ့ရယ် so နည်းနည်းတော့ထပ်သွားလိုက်မယ်ပြည့်တယ်မကြည့်19ရဲ့ energy ကပေါင်းချင်း10ပေါ့နော်2026ရဲ့ပေါင်းချင်းကိုလည်း10ရရဲပေါ့နော်ဆိုတော့တင်တို့ဒီ2026ရဲ့2026ကိုဘယ်လိုပြောပြမလဲ16နံပါတ်16 Wednesday နဲ့ပေါင်းနဲ့7 Lucky 7 2026မှာကံကောင်းခြင်းတွေကိုရရှိပိုင်ဆိုင်မဲ့သူတွေဖြစ်နိုင်တယ်ဖြစ်လိမ့်မယ်ဆိုတော့ဒါကရုတ်တရက်ဖက်ခက်ထဲမှာရလိုက်တဲ့ energy နှစ်ခုရဲ့ match ဖြစ်တာပေါ့နော်ဆိုတော့ကျွန်မအဲ့ဒါကိုကြည့်ရတာမဟုတ်ဘူးဒါပေမဲ့အဲ့ဒါကိုတွေးလို့ပြောလိုက်တာ okay so တက်ကြည့်လိုက်မယ်နောက်တစ်ကဆောင်းညတွေမှာ wowပြစ္ဆုတ်ပံမှာနေထိုင်တယ်ပြစ္ဆုတ်ပံမှာနေထိုင်တယ်ကိုလုံးချင်တဲ့အရာတွေကိုတကယ် action ထုတ်ယူပြလိုက်မယ်ပေါ့နော်တချို့အိမ်နဲ့အဝေးမှာရောက်နေတဲ့သူတွေတော့အိမ်ကိုလွှဲနေရလို့ရှိနိုင်တယ်နော်ဆိုတော့ကျွန်မအဲ့လို energy လေးတွေ့ရ okayဒါကတော့ကျွန်မမြင်နေတင်တို့ဆောင်းညရီမှာဘာလို့ဖြစ်နေမလဲဆိုတော့ကျွန်မထားတော့နဲ့တစ်ဆက်ကြည့်လိုက်မယ်နော် okay ဒါလေးကကြာလာတယ်ဟိုဒီမှာ glow up ဖြစ်မဲ့သူကြီးကျွန်မဒီဗီဒီယိုနားထောင်နေသူကြီးဒီကျွန်မရှိမှလုပ်ပေးခဲ့2026ရဲ့ဒီဒီဇင်ဘာ glow up ကိုကြည့်ထားတဲ့သူတွေများဖြစ်မလားเนาะဆိုတော့တင်တို့ရဲ့ energy ကိုဒီမှာပြန်တွေ့တယ်เนาะဆိုတော့
ပြောကြတချို့အထဲမှာကဒီ relationship တစ်ခုကအဆုံးသတ်ထားတယ် ending လုပ်ထားတဲ့အတွက်ကြောင့်မို့အဲ့ဒီအပေါ်မှာ ending လုပ်တာတင်းလို့ရှိမှာဒီ trauma တွေမရှိတော့ဘူးเนาะ trauma တွေပါရှိလို့မဟုတ်ဘူးဒီတိုင်းပဲဒါဒီ relationship တစ်ခု ending ဖြစ်သွားပြီဆိုရင်သူပြောမလို့တိဆောက်ရတယ်ထပ်ပြီးတော့အဲ့လို healing လုပ်ပြီးတော့မှအဲ့လိုမျိုးနေတဲ့သူတွေကိုကျွန်မဒီဘက်တွေ့တယ်နော်ဆိုတော့ relationship တစ်ခု ending ဖြစ်သွားရဲဆိုတော့ကျွန်မကို self reflection လုပ်ကြရတယ်လीနော် self reflection လုပ်တဲ့ကိုပြန်ပြီးတော့ငါကဘာတွေလုပ်ခဲ့လဲဆိုတော့ဟာမျိုးငါဘာတွေခံစားနေခဲ့ရလဲတချို့ relationship တွေဆိုရင်နှစ်တည်းအကြာကြီးရှိခဲ့ relationship တွေပြီးတော့ကျွန်မ2026ရဲ့ energy တချို့လူတွေအတွက် ending ကိစ္စတစ်ခုအဆုံးသတ်တဲ့နှစ်မျိုးဖြစ်တယ်အဆုံးသက်တဲ့နှစ်မျိုးကိုတော့မကောင်းတဲ့အရာတွေပြီးဆုံးသွားမယ်ဆုံးသက်သွားမယ်ဝှေ့ကြွေးကြီးကုန်မယ်เนาะဒီလိုနှစ်မျိုးဖြစ်တဲ့အတွက်ကြောင့်မို့လို့တချို့က ending ဖြစ်သွားတဲ့ connection တစ်ခု ending ဖြစ်သွားတဲ့ကိစ္စတစ်ခုပေါ်မှာ healing လုပ်နေတာမျိုးတွေတွေ့ရအဲ့ healing ကလည်းမတက်မတာနဲ့လုပ်နေရမှာမဟုတ်ကျွန်တော်ဒါကိုပြီးဆုံးသွားရဲဆိုတဲ့ဟာကိုလက်ခံပြီးတော့မှလုပ်နေတဲ့ healing မျိုးတွေရှိရဆိုတော့ကျွန်တော်အဲ့လိုမျိုးဖြတ်တန်းပြလိုက်မယ်ဆိုတော့ okayကျွန်တော်ရဲ့ဆောင်းညတွေမှာဘယ်လိုဖြစ်တယ်မလဲ The Empress Okay ပါရှင်ဘယ်လိုဖြစ်တယ်ပါမလဲ energy အရင်ကောင်းလိုက်တာကျွန်တော်ရဲ့ဆောင်းညတွေမှာဘယ်လိုဖြစ်တယ်တော့မလဲဆောင်းညတွေမှာဘယ်လိုဖြစ်တယ်တော့မလဲချစ်သူရှိရတဲ့သူတွေကကြတော့ healthy relationship ကိုတည်ဆောက်နိုင်လိမ့်မယ်အကယ်၍ချစ်သူမရှိသေးဘူးကျွန်တော်တို့ကျမတို့မှာချစ်သူခင်သူမရှိသေးပါဘူးရှင်ဆိုရင်တော့မရှိသေးပါဘူးခင်ဗျာဆိုရင်တော့ရလာနိုင်ဖို့ရှိတယ်စောင်းတွဲမှာအဲ့လိုတွေ့ဖို့ရှိရပါတော့ဆိုတော့ connection လေးတစ်ခုရဖို့ရှိရဟိုးဆက်ပြမယ်ဆိုတော့နှစ်ခုလုံးပြမယ်ဒါကတော့ energy ရလို့ပြောရလို့သဘောထားပါတဲ့တော့ဒီဘက်က energy နဲ့ healing လုပ်ပြီးတကားလာပေါ့နော်ဒီလို judgment energy နဲ့ sorry ဒါလေးပေါ်နေရော YouTube တခုခုလုပ်လိုက်မှာဆိုလို့ကျွန်မဘာလေးနဲ့ဖောင်းရမလဲမသိခဏလေးနော်Okay. Oh. Okay. Sorry ပါဆိုအဲ့ judgment ကလीတော်ရုံကျမဒီလို reading နေမှာမကြခဲ့တယ်တော်တည်တာတခါမှအဲ့လိုဖုံးရဖိရဆိုတော့တိတ်မရှိဘူးအေးလားခုလာဖုံးနေရတယ်ပေါ့နော်ဆိုတော့ okayတင်ကို healing လုပ်ပြီးတော့ judgment ဖြစ်ပြီးတော့တကားလာပေါ့နော်တင်ကိုချက်တဲ့သူနဲ့ပေါ့နော်တင်တဲ့အဲ့လို soul mate တဲ့ပွဲချက်တဲ့သူနဲ့တွေ့လိမ့်မယ်တွေ့ရအခါမှာဆွမ်းနာကျွန်တော် the level energy ကိုတွေ့လိုက်တယ်ဆို the level energy နဲ့ပေါ့နော်တစုံတယောက်တင်စီကိုဝင်လာတာမျိုးဖြစ်နိုင်တယ် the level လေးကျွန်တော်ဖုံးရမယ်ဆိုဒီမှာ the level energy နဲ့ဒီ connection ဒီဒါရေရှည်လက်တွဲသွားမယ် connection မျိုးဖြစ်နိုင်တယ်เนาะဆိုတော့ရေရှည်လက်တွဲသွားမယ် connection မျိုးဖြစ်နိုင်တယ်ပြီးတော့တင်တို့ရဲ့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာတင်ကိုအရင်တော့အဲ့လိုထားခဲ့တဲ့သူပေါ့နော်တင်ကိုအရင်တော့ထားခဲ့တဲ့သူကြောင့်မဟုတ်ရင်တင်လို့ပြီးဆုံးသွားတဲ့ connection တစ်ခုခုဖြစ်နိုင်တယ်တင် healing လုပ်နေရတဲ့ connection ကတော့နည်းနည်းအဲ့လိုခဏလိုနေရမျိုးဖြစ်နိုင်တယ်ဆိုတော့ဒါတင်စောင်းညရီမှာဘယ်လိုဖြစ်တန်းသွားမလဲပဲကြည့်ရကျွန်မတို့အချစ်ကြီးကိုမြင်လို့ပြောလိုက်တာပေါ့နော်ဆိုတော့ဆောင်းညရီမှာဖြတ်တန်းသွားရမယ့်ထဲမှာဒီမှာအခြေနဲ့ပတ်သက်ပြီးတော့အများကြီးပါတယ်တခုကတော့ data ရဲ့ EH ကိုမျှော်နေတဲ့သူတွေကိုဆိုရင်တော့ကျွန်မတစ်ခါလေးပြောရမယ်ဆိုတော့ဒါ EH ရဲ့ energy မဟုတ်ဘူးကြီးစားဟောင်း energy မဟုတ်ပါဘူးဒါဒီလူတစ်ယောက်ဖြစ်လိမ့်မယ်တင်အတွက်လူတစ်ယောက်လို့ပြောတဲ့အခါမှာအဲ့လိုသူလည်းမပတ်သက်ခဲ့ဘူးလေလူတစ်ယောက်လို့ဆိုလို့ကျင်တာအဲ့လိုကိုယ်တငယ်ချင်းတွေရတယ်ဖြစ်နိုင်တယ် something ပေါ့နော်ဒါမှမဟုတ်ကိုယ်အလုပ်ထဲရလည်းဖြစ်နိုင်တယ်နော်ကျွန်မပြောတဲ့လူအသက်ဆိုတာမပတ်သက်ခဲ့ဘူးလေလူတစ်ဖြစ်လိမ့်မယ်လို့ပြောချင်တာဆိုတော့အဲ့လိုမျိုးလေးဖြတ်တန်းပါလိမ့်မယ်
ကိုလည်း healing လုပ်ပြီးတော့တင်တို့ရဲ့ဒီဆောင်းရရဲ့ energy ကအရင်ငြိမ်းချမ်းတယ်လို့ခံစားရတယ်တင်တို့အဲ့လူနဲ့တွေ့ရတဲ့အချိန်မှာလည်းပူပူလောင်လောင်နဲ့အဲ့လို excited ဖြစ်စရာတွေနဲ့တွေ့တော့မဟုတ်ဘူးဒီတိုင်းအဲ့လိုတချို့ဆိုရင်အဲ့လို romance ကိုမှ excited ဖြစ်စရာ romance တွေရင်းနေခုံရတာမျိုးအဲ့ဟာမျိုးကြီးဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီကလူကြီးမှာပါလဲဆိုတော့အဲ့လိုငြိမ်ငြိမ်လေးကနေပြီးတော့အဲ့လိုရှင်ခုံစရာကလည်းတိတ်တိမ်မွေ့မွေ့လေးတည်ရမှာပြုံးနေအဲ့လိုမျိုးအဲ့လို energy လေးရတယ်တတ်ထောက်နော်ကြီးမားအပြောင်းလဲဒီလူရောက်လာတာတင်တို့ဘဝအတွက်ကတတ်ထောက် energy နဲ့ပါလေငါရောလှုပ်ခတ်စီသူဆိုလေရှင်းရှင်းလေးကွယ်တယ်လားကျွန်တော်ငယ်ငယ်တော့တချင်ပဲဒါပေမဲ့ကျွန်တော်မှတ်မိတော့ပြစားပဲအဲ့လိုမျိုးကိုရောလှုပ်ခတ်စီတဲ့သူအဲ့လိုလေငြိမ်ငြိမ်လေးရနေရောပြောပြီးတော့လို့ကိုရနေမှာတင်းငိမ့်နေတဲ့နှလုံးသားကိုလို့ပြီးတော့ဒီလှုပ်ရှားစီရဲ့တရားရောနဲ့စုံစီရအောင်ဖြစ်နိုင်တယ်။ဆိုတော့အဲ့ဒီကာလတွင်မှာချစ်တူတွေဖြစ်သွားလိမ့်မယ်လို့ကျွန်မဆိုလို့ကျွန်တော်မဟုတ်ဘူး။အဲ့လိုလူမျိုးနဲ့စုံစည်းလိမ့်မယ်ဆိုတဲ့ energy ကိုရတာနော်။ so အလုပ်ထက်ဖြစ်နိုင်တယ်နော်။ဆိုတော့အလုပ်ကိုပြီးပညာသင်နေတဲ့သူတွေဆိုတော့လည်းအလုပ်ကိုနဲ့အတူတူချောင်းတူတာဒါမှမဟုတ်စာတူတူလေးလာမျိုးတွေကဖြစ်နိုင်တယ်။ Okay ဆောင်းညတွေမှာဘယ်လိုဖြစ်တဲ့တော့လဲ။စာကိုလောက်ကိုလည်းလောက်တယ်ပြီးတော့ spiritual အလုံးလောက်တဲ့ဆိုရင်ဒီထဲမှာပါလိမ့်မယ်ပေါ့နော်စာ spiritual လို့ပြောရအခါမှာအတိတ်ထဲဝင်လာမျိုးပါရည်လည်းပါမယ်ပေါ့နော်အဲ့လိုမျိုးတွေတွေ့ရ so ဒီဆောင်းညတွေမှာဘယ်လိုဖြစ်တဲ့တော့မလဲ Tonight call delirium energy Wheel of Fortune ကောင်းဒီကန်ကောင်းchânလေးတွေနော်ခံမှာခံကောင်းchânလေးရတဲ့တင်ပမှာရှိနေတယ်တို့တရားရနေတဲ့သူတွေကိုတွေ့တယ်ကျွန်မအဲ့မှာခံစားမိလိုက်တာနော်တရားရနေတဲ့သူတွေတွေ့တယ် high freezes energy ကိုလည်းတွေ့တယ်ဆိုတော့ကျွန်မဒီမှာနည်းနည်းပြောမယ်ဒါကတော့စီရင်နဲ့မဆိုင်တော့ဆိုတော့ကန်ကောင်းchânလေးရလဲတင်းတို့ဘက်မှာရှိရယ်ဘလူးအပိုင်းနဲ့ပတ်သက်ကန်ကောင်းchânလေးဆိုတော့နှစ်ပိုင်းကျွန်မပြောချင်တယ်ပထမတစ်ပိုင်းကဘဝမှာအဲ့လိုပေါ့နော် justice မဖြစ်တဲ့အခြေအနေနဲ့ပေါ့နော် justice မဖြစ်တဲ့အခြေအနေမှာကြုံခဲ့ရဆုံးခဲ့ရတဲ့သူဆိုရင်တင်တို့လေအဲ့ဝကြွေရတယ်လွတ်လာတာမျိုးဖြစ်နိုင်တယ်နောက်တစ်ခုကကြတော့spiritual အလုပ်လုပ်တယ်ပေါ့နော် spiritual အလုပ်လုပ်တယ်သူမဟုတ်အဲ့လိုအတိတ်ထန်နေပါဝင်ထားတဲ့သူတွေရှိမယ်ပြီးရင် ritual ပေါ့နော်တရားလုပ်တာမျိုးsubliminal နားထောင်နေရမျိုး manifestation လုပ်နေရမျိုးဒါကြီးကွာ spiritual အလုပ်တို့ဒီစိတ်နဲ့ပတ်သက်တဲ့စိတ်အလုပ်လို့ကျွန်မပြောလိုက်ပဲเนาะစိတ်အလုပ်အဲ့လိုမျိုးအလုပ်နေတဲ့သူတွေဒီ intuition ပိုကောင်းလာမျိုးဖြစ်နိုင်တယ်เนาะ intuition ပိုကောင်းလာမျိုးဖြစ်နိုင်တယ်ဖြစ်လာလိမ့်မယ်เนาะနောက်တစ်ခုကတင်တို့ဒီ spiritual အလုပ်လုပ်တဲ့အခါမှာလीအဲ့လို pattern တစ်ခုကိုကြော်ရတယ်အဲ့ဒါကိုဘယ်လိုပြောပြရမလဲဆိုမသိဘူးကျမတို့ဆိုတော့ねဒီ spiritual အလုပ်လုပ်တဲ့ပြီးဆိုရင်ဒီ mental နဲ့ပတ်သက်တဲ့ဒီစိတ်ပိုင်းဆိုင်ရာနဲ့စိတ်အလုပ်ပေါ့နော်အဲ့အလုပ်လုပ်တဲ့အခါမှာကျမတို့ဖြတ်တန်းရတဲ့ဖြတ်တန်းမှုရှိရကွာဒါကတော့ဘယ်အလုပ်မဆိုပါပဲဖြတ်တန်းမှုရှိရအဲ့ spiritual အလုပ်လုပ်တဲ့သူတွေဒီစိတ်နဲ့ပတ်သက်တဲ့စိတ်အလုပ်လုပ်တဲ့သူတွေလည်းဖြတ်တန်းမယ်အဲ့ဒါတစ်ခုရှိအဲ့ဒါတစ်ခုကိုတင်တို့ကအောင်မြင်စွာအဲ့ဆာမဝဲအောင်တာကွာအတိတ်ထန်ဝေးနေရဆိုရင်အတိတ်ထန်အောင်တာမျိုးတွေဒါမျိုးတွေဖြစ်လိမ့်မယ်ပြီးရင်နောက်တစ်ခုကကျတော့အဲ့လို manifestation လုပ်တာဆိုရင် manifestation ကကိုကြော်ဖြတ်ရမယ့်အစံတွေပြီးသွားပြီ manifestation ကကိုစီကိုရောက်လာတော့မယ်ပြီးဆိုရင်အဲ့လို manifestation လုပ်တာမျိုးမဟုတ်ဘဲနဲ့တရား subliminal နားထောင်နေရမျိုး ritual ပေါ့နော်ရတရားလောက်တာမျိုးဆိုရင်အဲ့ရတရားတွေပြီးရင်အဲ့ ritual တွေအဲ့အရာတွေတိတိကျကျအစွမ်းပြမယ်အဲ့လိုမျိုးကာလဖြစ်တယ်ပြီးတော့နောက်တစ်ခုကကျတော့အဲ့အရာတွေအတွက်လည်းကိုယ်စိတ်ငြိမ်လေးနဲ့တိတိကျကျလုပ်လို့ရတယ်လုပ်ချင်တဲ့သူတွေ ritual လုပ်ချင်တဲ့သူတွေ supplement နားထောင်ချင်တဲ့သူတွေနားထောင်လို့ရတယ်
ဒါရလဲကျမတော့စိတ်အလုပ်ထဲမှာပဲထည့်နော် manifestation လုပ်ဘာပဲလုပ်ဒီစိတ်အလုပ်တွေလုပ်ချင်တဲ့သူတွေဒီကိုယ့်ရဲ့ intention เนาะကျမတို့စိတ်အလုပ်တဲ့သူတိုင်းဒီသူ့ရဲ့ intention တွေရှိကြတယ်เนาะအတိတ်ထန်ဆိုရင်လည်းအတိတ်ထန်နဲ့ပတ်သက်တဲ့ intention ရှိရဲကျမတို့အဲ့လိုပဲယူဆရဲဟိုပုံစံမျိုးမျိုးကွဲလွဲပြီမဲ့လေဆိုတော့ကိုယ့်ရဲ့ intention ကိုယ့်ရဲ့ရည်ရွယ်ချက်ပြည့်မြောက်မယ်ဆိုတဲ့ဟာမျိုးကိုတွေ့တယ်ကိုယ့်ရဲ့ရည်ရွယ်ချက်အတွက်လည်းကိုယ်ကငြိမ်းချမ်းချမ်းလေးနဲ့လှုပ်လှုပ်ဖြစ်နေမယ်ဆိုတဲ့ဟာမျိုးတွေ့ရပြီးတော့ဒီဆောင်းတွဲတွေမှာပြင်းနေပါတယ်ဆိုတဲ့လူတွေကိုကျွန်မမတွေ့ဘူးဆောင်းတွဲတွေမှာငြိမ်းချမ်းချမ်းနေပါတယ်ဆိုတဲ့လူတွေငြိမ်းချမ်းခြင်းပေါ်မှာ enjoy ဖြစ်နေပါတယ်ဆိုတဲ့လူတွေကိုတွေ့ရဒါပေမဲ့အဲ့ပေါ်မှာပြင်းနေပါတယ်ဆိုတဲ့လူတွေမတွေ့ဘူး။ carry TV တွေမှာအဲ့ဆောင်းတွဲမှာပြင်းနေပါတယ်ဆိုတဲ့လူတွေဆိုရင်ဒါ energy မကိုက်နိုင်ဘူးเนาะဒါကျွန်မကြို့ပြီးတော့ပြောတာပါအဲ့လိုမျိုးတွေ့ရပြကျမပြမဟုတ်ချင်မှာ Hamid ဒါ Hamid တချို့ကိုယ့်ရဲ့အဲ့လိုပေါ့နော်ဒီမှာ spiritual နဲ့ပတ်သက်တဲ့ energy ဆိုတော့စိတ်အလုံးနဲ့ပတ်သက်တဲ့ energy ကိုတွေ့ရနော်ကိုယ့်ရဲ့ဒီ spiritual နဲ့ပတ်သက်တာမျိုးစိတ်အလုံးနဲ့ပတ်သက်တဲ့ဟာမျိုးရဲ့ကိုယ်တိုင်ရှာဖွေနိုင်တာမျိုးကိုယ်တိုင်ရှာဖွေတွေ့ရှိသွားတာမျိုးကိုယ့်ရဲ့ဒီ life page ကိုလေကိုယ်တိုင်တွေ့ရှိသွားတဲ့ energy မျိုးတွေဒီမှာအများကြီးတွေ့ရနောက်တစ်ခုကကြာကျွန်မဘာပြောချင်လဲဆိုတော့လေအဲ့လိုဒီထဲမှာအဲ့လိုပေါ့နော် intention ပေါ့နော် intention တစ်ခုနဲ့အလုံးလုံးနေသူတွေပါတယ်ဆိုရင်ကိုယ့်ရဲ့ intention ကိုဒီ channel manifestation လောက်တာပြီးလုပ်လို့ရတယ်ပြီးတော့ဒီစိတ်အလုပ်လုပ်တယ်ဆိုတဲ့အခါမှာလည်းလေဒီအများကြီးအတွက်ပေါ့နော်ကျွန်မဆိုရင်ဒီမှာ reading ဖတ်နေရပေါ့နော်ဆိုတော့ဒါကတင်တို့ collective တစ်ခုလုံးအကုန်လုံးအတွက်ဖတ်တာတချို့အချိန်ဒီမှာဆိုရင်ကျမတို့ for me ဆိုပြီးတော့ကိုယ့်အကိုမိတိုင်းယူပြီးတော့အဲ့မိတိုင်းယူရဆိုတာဒီတိုင်းနားဖို့မဟုတ်ဘဲနဲ့ဒီ spiritual လုပ်တွေလုပ်ဖို့အတွက်မိတိုင်းယူရတဲ့ချိန်ရှိရယ်ပြီးဆိုရင်ကိုဒီ reflection ပြန်လုပ်ဖို့လိုတာမျိုးရှိရယ်အဲ့မျိုးရှိရယ်နော်ဆိုတော့အဲ့လိုလုပ်ရမယ့်တကားလားဖြစ်တယ်လို့တွေ့ရယ်နော်ဆိုတော့ဒါကဒီဗီဒီယိုနားထောင်နေတဲ့တူတွေထဲမှာအကယ်၍ဟိုအတိတ်ထန်လောက်တယ်ဆိုရင်အဲ့အတိတ်ထန်ဝင်တဲ့အခါမှာခုကကိုအေးစစ်စစ်ရှိရမယ်ခုကကိုတယောက်တည်းပဲတည်းအဖော်ရီပါရည်နဲ့အဲ့လိုမျိုးမဟုတ်ဘူးဘယ်လိုပြောမလဲ collaboration energy ကိုကျွန်မမတွေ့ဘူးဘာလို့တွေ့လဲဆိုတော့တယောက်တည်းပဲသွားမယ် energy ကိုတွေ့ရ teacher တွေကိုသွားကြတယ်ဆိုရင်တင်တယောက်တည်းသွားပြီးတော့ဒီထဲမှာကျွန်မ spiritual သမားကြီးအဲ့လိုလေ spiritual သမားကြီးမဟုတ်ဘူးဆိုရင်တော့ကွာအဲ့စိတ်အလုပ်ကိုလုံးတဲ့သူတွေကိုကျွန်မတွေ့ရနော်အကယ်၍စိတ်အလုပ်ကိုလုံးမနေဘူးဆိုရင်လည်းတင်လုံးဖြစ်လာဖို့ရှိရဆိုတော့ကျွန်မတွေ့ရပြီးတော့အဲ့လိုစိတ်အလုပ်ဒါတော့ယုံကြည်ရှိမှယူပေါ့နော်ဆိုတော့ဒီစိတ်အလုပ်ဒီလုံးဖို့အတွက်ကိုဒီအိမ်မက်မက်တာမျိုးတွေတချို့ကြအဲ့လိုဘယ်လိုပြောမလဲစိတ်လုံးဖို့အတွက်ကိုပြီးတော့တယောက်ယောက်ကတိုက်တွန်းတာမျိုးတွေအဲ့ဒါမျိုးတွေနဲ့ကြုံရနိုင်တယ်ပြီးတော့အဲ့ဒါတွေလုံးလို့ကောင်းတယ်အဲ့လိုလုပ်ဖို့အတွက်လည်းအဲ့လိုတင်တို့ရဲ့အဲ့လိုဟောမျိုးပေါ့နော်တင်တို့ရဲ့ဒီမွေးဖွားလာတဲ့ဒါကိုအလုပ်တစ်ခုအနေနဲ့ဘယ်လိုပြောမလဲတည်ရမှာဒါရီလုပ်ဖို့အတွက်မွေးဖွားလာတယ်ဆိုတဲ့ပုံစံမျိုးအဲ့လိုလူမျိုးတွေလည်းပါကောင်းပါတာမျိုးဖြစ်နိုင်တယ်တချို့ဆိုဆရာမကြီးတဲ့လူမျိုးပေါ့နော်ဆရာမကြီးလူမျိုးတင်ကြားလန်းပြရတဲ့လူမျိုးတွေလည်းပါနိုင်တယ်နော်ဆိုတော့ဘယ်လိုမျိုးဆိုတော့နောက်တစ်ခုကျွန်မတွေ့ရတဲ့ energy ကဒါဟိုပေါ့နော်ထပ်ဖြန့်ပြောရမယ်ဆိုရင်တင်လောက်ရမယ်လမ်းကြောင်းတစ်ခုပေါ့နော်အဲ့လမ်းကြောင်းတစ်ခုတီကြတိသွားမျိုးဖြစ်နိုင်တယ်ငါဒီလိုလုပ်ဖို့အတွက်ပဲဆိုတာမျိုးငါဒီလိုလုပ်မှအဆင်ပြေမှဆိုတာမျိုးအဲ့မျိုးတိသွားဖြစ်နိုင်တယ်ဆိုတော့ကျွန်မဒီ energy လေးတွေ့ပါအဲ့ဒါတင်ဆောင်ညရဘလို့ကြော်ဖြတ်မလဲတွေ့ပြောတဲ့အခါမှာဒီကျမကတော့ reading လေးကိုပို့ပါလေးလို့အဲ့လိုလုပ်ကြတာဒါပေမဲ့တင်တို့ရဲ့ energy အရင်ကိုပဲငြိမ်ပြီးတော့လေကောင်းလိုက်တာပေါ့နော်ကျမဒီငြိမ်ချမ်းခြင်းကိုသဘောကျတယ်တော်တော်သဘောကျတယ်ဒီလိုငြိမ်စိတ်နာမျိုးကိုလည်းအရင်နှစ်သက်တဲ့နေရာမှာပါတယ်ကျမအရင်ကို enjoy ဖြစ်တဲ့ energy ပေါ့နော်ဆိုတော့
နော်ဆိုတော့နှစ်ပိုင်းပေါ့နော်နှစ်ပိုင်းလုံးမှာကိုကိုက်ညီတယ်လို့ယူပါတချို့ကတည်းအခြေနဲ့ကိုက်ညီရဖြစ်လိမ့်မယ်တချို့ကဒီ spiritual work တွေနဲ့ကိုက်ညီရဖြစ်လိမ့်မယ်တချို့ကနှစ်ခုလုံးပေါ့နော်ကိုအဲ့ spiritual work လုံးနေတဲ့အချိန်မှာကိုအတွက်ဒီ love life မှာလေပါလာပြီးတော့ထိစက်တာမျိုးဖြစ်လိမ့်မယ်ဆိုတော့ဒါဒီ collective reading ဖြစ်တယ်ဆိုတော့အတွက်ကြောင့်လို့ general reading ဖြစ်တဲ့အတွက်ကြောင့်မလို့ကိုက်ညီတယ်လို့လေးယူပေးပါကျမတို့နောက်ထပ် reading တွေမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ်ရှင်